ော်ဒီဥပိန်တရာဟာအလွန်လှပါတဲ့ကဘာမှာကျွန်တော်ကျွန်းတင်နဲ့စောက်ထားတဲ့တရာကြီးဖြစ်ပါတယ်အော်ဒီတရာကြီးဟာအင်းကအော်အာစောက်လို့ခါ1912ခုနှစ်မှာဒါကိုစောက်လို့ပါတယ်အင်းကအော်ကြီးစောက်လို့ပြီး1913ခုနှစ်မှာပြီးပါတယ်အော်ဒီတရာကိုစောက်ခဲ့တာမြို့စည်းမောင်ပိဥပိန်ကနေကျွန်တော်စောက်ခဲ့တာဖြစ်ပါတယ်ကျွန်တော်ကဘာမှာအသားနဲ့လို့တာတဲ့မှာအရှိဆုံးတရာကြီးလို့တချို့ကလည်းပြောကြတယ်ကျွန်တော်လည်းကဘာအနှံ့တော့ဒီလိုဒီရှိလို့သာအသားတရာဒီတက်ကရှိတာရှိလားမရှိလားတော့ကျွန်တော်မကြည့်ဘူးဒါပေမဲ့ကျွန်တော်တော့မရှိဘူးလို့ထင်တယ်အော်တော့ကဘာမှာဒီနေ့ရှိအကြဆုံးနဲ့အသားနဲ့လှုပ်ထွက်တဲ့တရာကြီးဒီတသားတမန်ကြောင့်ပြောရမယ်ဆိုတော့ကျွန်တော်တော့ကိုစိတ်ထက်မှာဝမ်းသာမိတယ်အော်တော့ဒီမြတရာကြီးကိုကျွန်တော်မင်္ဂလာရှိတဲ့တရာလို့ပြောခြင်းတယ်ဗာဒီတရာကြီးကမင်္ဂလာနဲ့စခဲ့တယ်ဆိုတော့တရာကြီးလို့လည်းကျွန်တော်ကပြောခြင်းပါတယ်အဲ့ဒီတရာကြီးတဲတဲ့နေ့နဲ့မှာကျွန်တော်ရဲ့ဘိုးကြီးခလီဖာဦးချိုဒီလဲ1920ခုနှစ်မှာအမရပူရာမြို့ပုစုရနော်ကျွန်တော်ဒီငကယုံဖျားရဲ့မြောက်ဖက်မှာဖွားမြင်ပါတယ်အော်တော့ဥပိန်တရာရဲ့ငကယုံဖျားရဲ့ကျွန်တော်ရဲ့ဘိုးကြီးခလီဖာဦးချိုရဲ့ဟာတနေ့တည်းမှာဖွားတာဖြစ်တဲ့အတွက်ဒါဖွားဝတ်တော်တွေဖြစ်တယ်ဆိုတော့ဒီမင်္ဂလာရှိတဲ့အကြောင်းကိုကျွန်တော်ပြောရတဲ့အတွက်သိဝမ်းသာပါတယ်တိုင်ပေါင်း1086တိုင်ပါဝင်တယ်ပေပေါင်း3969ပေနော်အခန်းပေါင်း482ခန်းနော်ကျွန်တော်တို့ဒီနေ့လူတွေနားနေဖို့အတွက်အလေအစမှာဇေယျတလုံးဟိုးအဆုံးမှာဇေယျတော့အလဲမှာဇေယျနှလုံးနဲ့ဇေယျလေးလုံးပါဝင်ပါတယ်အဲ့တော့ဒီတရားရဲ့ဖွဲ့စည်းပုံတိုင်းနေဟာကျွန်တော်တို့အောက်ကိုကျွန်ကြမသွားတဲ့ရန်အတွက်လူတရအကျော်လောက်မြေထဲမှာမြုပ်ထားပြီးကျွန်တော်တို့ crossing ပေါ့ဗျာကျွန်တော်ချက်ချီကတန်အသားတွေကိုတလန်လောက်ထည့်ထားပြီးမှအရာတွေနဲ့မြုပ်ထားတာကိုတွေ့ရှိရပါတယ်ဒါကြောင့်မို့လို့နှစ်ပေါင်း100ကျော်သွားအောက်ကိုလည်းမကျွန်ဘူးမရိုင်းနဲ့ကျွန်တော်တို့ဒီရှိနေတာဖြစ်ပါတယ်အဲ့တော့ဒီတရားရဲ့ဒီစီပုံကလည်းကျွန်တော်တို့လိုက်နံလေတံကိုကျွန်တော်တို့ခန်းနိုင်ရန်အတွက်သွမောဥချွန်ပုံတရားကျင်းတွဲပုံတရားတောင်ဘက်ကိုအချွန်းလုပ်ပြီးတည်ထားပါတယ်ကျွန်တော်လေလာလို့ရှိရင်လေဒီဓာတ်အိုက်မထိပဲနဲ့သူ့ကိုဥချွန်ပုံတရားနဲ့တည်ထားတဲ့ဒီဟာကိုတည်ထားပါတယ်เนาะအဲ့တော့ဒီအင်ဂျင်နီယာတွေဒီအဲ့ဒီခေတ်ကကျွန်တော်တို့ဒီဟိုမှန်နေချိန်နာတွေတို့ကျွန်တော်တို့မီတာဘာကျွန်တော်တို့ခင်မီကရိယာမှန်မြောင်းတော့မရှိသေးပါဘူးဒါပေမဲ့ဒါခြေလမ်းနဲ့လှမ်းပြီးမှကျွန်တော်တို့ဒီနေ့အလုံးတမဒီနေ့ဟိုဘောခင်မီစွာနော်တက်ရက်စွာနဲ့တည်စားတဲ့မြမရဲ့ဘိတုကာအင်ဂျင်နီယာလက်ရတက်ရက်ဆိုလို့ရှင်လဲဒါမမပါဘူးနော်အဲ့ဒါကြောင့်မလို့ဒီနေ့ဒီဥပိန်ဒရာကြီးဟာကျွန်တော်တို့ဒီနေ့ငွေသောနှစ်ပေါင်း100ခုကတွက်လို့ရှင်168နှစ်အရင်ကနေတည်ခဲ့တဲ့ရှေးအကြဆုံးမြမကဘာပေါ်မှာဘလုံးတမတာမိုးရှိတဲ့အသားနဲ့လှုပ်ထားတဲ့ဒရာကြီးဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဟိုတက်ကစုနေဝင်းဘာသာပြန်တဲ့ကျွန်တော်မေဂျာဟန်နရီယူရဲ့ A visit to the court of ours ဆိုတဲ့ဒီနေ့အင်းဝရှင်နာရောက်ဗိတိရတန်ဖွဲ့ဆိုတဲ့ဒီထဲမှာကျွန်တော်တို့လူတွေကိုဘေးကိုကြမသွားစေရန်အတွက်အကာအယံနေနဲ့ပါတယ်အဲ့ဒီအကာအယံနေမှာကျွန်တော်တို့ဒီနေ့မြမဟန်ကျွန်တော်ဒီနေ့ဗဘူးတွေပကြီးတွေနဲ့လှလှပပလှုပ်ထတာကိုကျွန်တော်တို့ယခုပကြီးပုံတွေမှာကျွန်တော်စီမှာတွေ့ရှိရပါတယ်အဲ့ဒါတွေလည်းရှိတယ်ဆိုတဲ့အဆိုရှိပါတယ်အဲ့တော့ဥပိန်ဒီဘာလို့ဒါကိုစောက်တယ်လဲဆိုသူရဲ့ရွယ်ချက်ဒီကျွန်တော်တို့တောင်တမန်မှာရှိတဲ့ပြည်သူများဒီကျွန်တော်ဒီနမ်ကိုကျွန်တော်တို့ဒီနေ့မြို့သားနမ်မြို့ယူကိုလာတဲ့အချိန်နေပြည်တော်လာတဲ့အချိန်မှာလွယ်ကူစွာနဲ့ကျွန်တော်တို့ဒီနေ့မိုးရင်းမှာတောင်တမန်အင်ကြီးရရေးတွေပြည့်နေပါတယ်အဲ့တော့တောင်တမန်အင်ကြီးဒီကျွန်တော်တို့အရင်တော့သုံးမန္လာတောင်တမန်အင်မှာသုံးမန္လာဆိုတာအရင်တော့နွေရာသီမှာကျွန်တော်တို့ဒီနေ့မြေကြီးတွေနဲ့ထဲစည်းခဲတွေနဲ့ထဲစည်းပတ်တွေနဲ့တမျိုးစောင်းတွင်းရောက်လာလို့ရှိရင်ကျွန်တော်တို့စိုက်ခင်းနေနဲ့ပြောင်းမှုတွေမြေပဲတွေနော်စိုက်ခင်းနေနဲ့စိမ့်စိမ့်ဆိုပြီးတော့လောက်ပါတဲ့တမျိုးနောက်မိုးရင်းရောက်တဲ့အချိန်မှာရေးတွေအပြည့်နော်အဲ့တော့မိုးရင်းရောက်လာလို့ရှိရင်တောင်တမန်လိုင်းဆိုတာအလွန်ကြောက်စရာကောင်းပါတယ်ကျွန်တော်တို့ဒီနေ့ဝါဆိုဝါကောင်းလေထန်တန်ဆိုလို့ရှိရင်လေတစ်ပါးဒီပေါက်တက်တဲ့အတွက်တောင်တမန်လိုင်းကတော်တော်ကြီးပါတယ်နောက်တစ်ခုကကျွန်တော်တို့ဒီနေ့တန်အဖွဲလာလိုက်တဲ့အချိန်မှာအဲ့ဒီတန်အဖွဲဒီကျွန်တော်တို့နန်းတော်ရှိအောင်ကိုလာပြတ်တယ်မှာသူတို့သင်းမောကြီးတွေဒီရေကြီးတဲ့အချိန်မှာနန်းတော်အပေါ်သီးရဖြစ်နေတာကိုဒီနေ့တွေ့ရပါတယ်အဲ့တော့ဥပိန်ဒီမိမိရဲ့အရှင်သခင်နော်ဒီနေ့ဒီရှင်မင်းလေးဘုံလူမျိုးကြားကနော်ဒီနေ့အပေါ်သီးရနေတာကိုသူမတိုက်ပါဘူးမကြိုက်တဲ့အချိန်မှာနန်းတော်နားထီအောင်ဒီနေ့သမောတွေဝင်မလာနိုင်စေရန်အတွက်เนาะအဲ့ဒီမှာသူဒီအရာကိုဒရားနဲ့ပိတ်ကာလိုက်တာရွေချက်တခုဖြစ်ပါတယ်အော်ရှင်မင်းရဲ့လှေတော်များဖောင်တွေများသွားစေရန်အတွက်ဖောင်ချောင်းဆိုတာ6ခုထားရှိပါတယ်အဲ့ဒါကျွန်တော်တို့ဒရားတွေကိုအရှင်ထားတာပါเนาะအဲ့ဒါလေးကျွန်တော်လေသွားခြင်းနဲ့ပါကြလို့အဲ့ဒါလေးမှပြီးသွားလို့ရပါတယ်စစ်သမောကြီးတွေပါတယ်ဝင်လာလို့မရအောင်ရွေချက်တခုနမနစ်ကမိုးရင်းမှာပြီးအများပြည်သူများသည်ကျွန်တော်တို့ဒီနေ့ဒီဟာမှာလွယ်ကူစွာနဲ့အေးချမ်းစွာနဲ့ကျွန်တော်တို့ဒီနေ့နေပြည်တော်လာနိုင်မယ်။နေပြည်တော်ပုဂ္ဂိုလ်များလည်းဟိုကြောက်တော်ကြီးဖျားကိုအေးချမ်းစွာနဲ့သွားနိုင်ရန်ဆိုတဲ့အတွက်ဒီရွေချက်နဲ့ကျွန်တော်တို့ထားတာဖြစ်ပါတယ်။နော်။အဲ့တော့ကြတော့ကျွန်တော်ဒီနေ့အဲ့ဒီရွေချက်နောက်တစ်ခုကဘာလဲလို့ရှိရင်ဒီနေ့မြန်မာလူမျိုးများရဲ့ပြည်သူကဟာ
ဒီနေ့ကဘာမှာနောင်ချင်းတိအောင်နောင်လာနောင်သားတွေသိရှိစေရန်ဆိုတဲ့ယူရချက်နဲ့စောက်ခဲ့တယ်လို့လည်းကျွန်တော်ယူကြည့်စီပါတယ်ဒီယူရချက်များနဲ့သာစောက်လုပ်ချင်ဖြစ်ပါတယ်ဥပိ္ပမအခြားယူရချက်တွေလုံးဝမရှိတဲ့အကြောင်းဒါကျွန်တော်တို့ဒီနေ့သမိုင်းကိုတွေးခေါ်ပေါ်ကြမှာအနေထားရကြည့်ပြီးကျွန်တော်တို့ပြောလို့ရပါတယ်ခင်ဗျာအဲ့တော့တချို့ကကျွန်တော်တို့ဗိုက်ဆတ်နဲ့ဥပိ္ပနဲ့ကိုတတိတိတ်လူစိုးတွေဗီလင်ကြီးတွေဖြစ်နေပြောကြတယ်သူတို့ဆိုးခဲ့တာလည်းရှိရင်ရှိမယ်ပေါ့ဗျာသမိုင်းမှာဥပိ္ပဆိုးခဲ့တယ်ဗိုက်ဆတ်ဆိုးခဲ့မယ်ဒါပေမဲ့တစ္ဆာဆောင်ခဲ့ပေါ်ကြမှာသူတို့ဒီဒါလုတ်ခဲ့တာဖြစ်ပါတယ်အဲ့တော့ကြတော့ဒီနေ့ရွယ်တဲ့ရွယ်ချက်ဒီဘာလို့လို့ရှိရင်ကျွန်တော်တို့တောင်းတမန်ငါပုဂ္ဂိုလ်များဒီအေးအေးချမ်းချမ်းနဲ့လာပေါ်ကြမှာကျွန်တော်တို့ဒီနေ့ဖေရနေပြီးတော့လာနိုင်စေရန်ဘုရားဘာသာဝင်အများဒီနေ့တောင်းဝယ်ဖောက်ကားဖို့သွားလာဖို့လွယ်ကူစေရန်ကျွန်တော်ဖေရဝုပြုတဲ့အချိန်မှာကောင်းမွန်စွာနဲ့သွားနိုင်စေရန်အတွက်ဖြစ်ပါတယ်တချို့ဒီမှာမွတ်စလင်ကိုနော်ဒီနေ့အမြင်ကပေါ်ကြမှာဘိုးအိုးရွာကနေဒီဥပိန်တရားကိုဖြတ်ပေါ်ကြမှာအာနာသိမှုမွတ်စလင်လာဖို့ရအောင်စောက်တယ်ဆိုပြောတဲ့အချိန်မှာဒီလူဟာကျွန်တော်တို့ဘာသနာဗဟုတုတဒေသနာဗဟုတုတเนาะပတုဝင်အနေတာဘာမှမသိတော့ဘိုးအိုးရွာနဲ့ဥပိန္ဒရာနဲ့ဘာမှမဆိုင်ဘူးเนาะဘိုးရွာဒီနတ်တော်ကိုကုန်းကျင်ရံမောင်းနေလာပြီးကြိုက်တဲ့အချိန်24နှစ်ကြီးကြိုက်တယ်လို့သွားလို့ရတယ်เนาะဥပိန္ဒရာဒီဒါကျွန်တော်တို့တောင်းသမားမှာအများစုဗုဒ္ဓဘာသာနေတာတောင်းသမားဗုဒ္ဓဘာသာတွေအတွက်ဆောက်တာဖြစ်တယ်မွတ်စလင်တွေဒီအာနာသိမ့်မှုဆိုတာဒါလုံးဝမဟုတ်ပါဘူးเนาะအဲ့တော့ဥပိန္ဒီเนาะဘာလို့ဒီဟာရွယ်ချက်နဲ့ဆောက်တာလဲဆိုရင်ခုနကျွန်တော်ဥဒန်းသာဒီဟာဆောက်တဲ့အချိန်မှာเนาะတချို့ကနန်းတော်တိုင်ရန်အဟောင်းနေနဲ့စောက်တယ်နော်အဲ့တော့ဒါဒီနန်းတော်တိုင်ရန်စောက်တာမဟုတ်တဲ့အကြောင်းကိုဒီနေ့ညမဆွေဆုံးကြံအတွဲ့14မှာဥပိန်ဒီအများပြည်သူများကိုလွယ်ကူစေရန်အတွက်ဒါစောက်လုပ်ခဲ့တယ်ဆိုတဲ့အကြောင်းကိုညမဆွေဆုံးကြံအတွဲ့14မှာပါတယ်နော်ပြီးတော့ကြတော့ကျွန်တော်တို့ဆောမရှင်တွေကလည်းဒါဒီအများအကျိုးအတွက်ကိုရည်ရွယ်ပြီးစောက်ထားတာဆိုပါတယ်တချို့ကနန်းတော်တိုင်ရန်အဟောင်းနေနဲ့စောက်ထားတယ်လို့ပြောတယ်အဲ့တော့တကယ်စဉ်းစားကြည့်ပါနော်နံပါတ်1နန်းတော်မှာတိုင်ဘယ်နှတိုင်ရှိသလဲမန္လေးနန်းတော်ကိုသွားရည်ကြည့်ပါမလီမန်းနှမ်းဆောင်ရယ်နော်ကျွန်တော်တို့တဖေးရော်ဆောင်ရယ်တောင်နှမ်းဆောင်ရယ်မြောင်နှမ်းဆောင်ရယ်နော်တောင်နှမ်းရော်ဆောင်မြောင်နှမ်းရော်ဆောင်ရယ်အဲ့ဒီတိုင်းအခအဆောင်အားလုံးပေါင်းလို့ရှိရင်တိုင်လုံး200မပြည့်ပါဘူးဒီကတိုင်လုံး1000ကျော်ဆိုတော့တိုင်အလုံး800ကျော်ကဘယ်ရတော့ဒါတစ်ချက်နောက်ကြတော့တိုင်ရဲ့အနေထားနန်းတော်မှာရှိတဲ့ကျွန်တော်မန်းနှမ်းဆောင်တိုင်ကြီးတွေကကျွန်တော်လက်တစ်ဖက်လောက်ဖက်တာရှိပါတယ်နော်အခုဥပိန္ဒရာမှာစောက်ထားတဲ့တိုင်ဒီကျွန်တော်တို့ကြည့်လို့ရှိရင်တို့က1000လောက် 1000 စုလောက်ပဲရှိမယ်နော်သူရဲ့အချင်းစီတောင်စုပ်လောက်ပဲရှိမယ်အဲ့တော့တိုင်အမျိုးအစားအရလဲကွာပါတယ်အရေအတွက်အရလဲနန်းတော်ကတိုင်အောင်စောက်တည်တယ်ဆိုတော့မဖြစ်နိုင်ပါဘူးအမျိုးအစားအရအရေအသွေးအရလဲဒါမဟုတ်ပါဘူးနန်းတော်တိုင်မှာရှိတဲ့တိုင်နဲ့ဥပိန္ဒရာတိုင်နဲ့မတူပါဘူးနောက်တစ်ခုဓလိထုံးစံအရရှင်မင်းများဒီမိမိတို့နေခဲ့တဲ့မြေနေရာကိုသူများနေမှာမကြိုက်တဲ့အတွက်အိန္ဒိယဖျားဆိုတည်ခဲ့တယ်မန္လေးမြို့အိန္ဒိယဖျားဒီအရင်တော့ကဒါဒီနေ့ပကံမင်းနေခဲ့တဲ့နေရာသူမင်းသားဘဝကနေခဲ့တဲ့နေရာသူရှင်မင်းဖြစ်တဲ့ချိန်မှာအိန္ဒိယဖျားဆိုပြီးသူတည်ခဲ့တယ်နော်အဲ့တော့ကျွန်တော်တို့မြမရဲ့ကျွန်တော်တို့ဒီနေ့နန်းရဲ့ဓလိထုံးစံအရာလဲရှင်မင်းနေသည်မိမိတို့နေခဲ့သောနန်းဆောင်များကိုလူများနင်းတဲ့ဒရားဆောက်တယ်ဆိုတာဒါမဖြစ်နိုင်ဘူးဒါကြောင့်မလို့ဒါဒီကျွန်တော်တို့ဒီတက်တက်ဒါဘဲရာဇဝင်မှာပြောပြောယဟန်ကပြောပြောအနုပညာရှင်ကပြောပြောဟာဥပိန်ကနန်းတော်တိုင်ရန်ဟောင်းနေနဲ့ဆောက်တာနန်းတဲ့တိုင်ဆိုတာဒါလုံးဝမဖြစ်နိုင်ပါဘူးဥပိန်ဒီအဲ့ဒီခေတ်ကကျွန်တော်တို့တတော်ကိုခုတ်ခွင့်ရရှိတယ်အစ်တေအလွန်ပေါ်တဲ့အတွက်ဒီနေ့အစ်တေနဲ့စောက်တာဆိုပြီးတော့ကြာမှာမေဂျာဟန်နရီယူရေးတဲ့နော် A Visit to the Court of Ever မှာဒီနေ့ဒီနေ့ဒါဖော်ပြထားပါတယ်ကျွန်းနိုင်အစ်င့်များနဲ့စောက်ချင်းဖြစ်ပါတယ်အကယ်၍နန်းတော်တိုင်များနဲ့စောက်ခဲ့တယ်ဆိုလို့ရှိရင်လေဥပိန်ဒီအများပြည်သူများကိုအကျိုးရှိစေတာစောက်တဲ့အတွက်ဒီနန်းတော်တိုင်နဲ့စောက်ခဲ့တဲ့ဥပိန်ရဲ့ရည်ရွယ်ချက်ဥပိန်ကိုကျွန်တော်တို့ကျေးဇူးမေးဖို့မသင့်ပါဘူးမြန်မာလူမျိုးတွေဒီကျွန်တော်တို့ကျေးဇူးမမေ့တဲ့အမျိုးပါကျေးဇူးတိတဲ့အမျိုးပါနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့အဲဘာယူရချက်နဲ့စောက်တာလဲဆိုတော့ဒီနေ့ဘလို့ပဲစောက်တော့ဥပိန်တရားကြီးဆိုတာဥပိန်စောင့်လို့ရှိခဲ့တယ်ဥပိန်ဆိုးတယ်နော်မဆိုးဘူးကျွန်တော်မပြောလို့ဟုတ်တယ်မလားကျွန်တော်ပြောချင်တာဒီဟာဥပိန်တရားဥပိန်စောက်ခဲ့တယ်ဥပိန်စောက်ခဲ့တဲ့အတွက်ဒီတရားကြီးရှိနေတယ်အဲ့ဒီတရားကြီးရှိတဲ့အတွက်မြန်မာလူမျိုးတွေဒီနိုင်ငံအရရမှာရှိတဲ့နိုင်ငံညာကအားလုံးမန်းလေးလာလို့ရှိရင်ဥပိန်တရားဒီနံပါတ်1ကြီးစုစေရအဲ့ဒါအကောင်းဆုံးနေရာဖြစ်နေပါတယ်နော်အဲ့ဒါကြောင့်မလို့ဒီဥပိန်ရဲ့ယေရှုကိုကျွန်တော်တို့မေ့ဖို့မသင့်ပါဘူးပြီးကျွန်တော်ဒီဥပိန်ဒရာကြီးဟာကျွန်တော်တို့ဒီဒုတိယကဘာစစ်တုန်းကကျွန်တော်ပျက်စီးခဲ့တဲ့ချိန်မှာအမရဗုဒ္ဓကအမတ်ဥပတ္တိကဥဆောင်ပြီးအများပြည်သူနဲ့အားလုံးဆောင်ရွက်ပြင်ဆင်ဆောင်ရွက်ခဲ့ပါတယ်1983ခုနှစ်မှာရေကြီးတဲ့ချိန်မှာခန်းပေါင်း80ကျော်ဟာကျွန်တော်တို့ရေမြောပါပျက်စီးခဲ့ပါတယ်အဲ့ဒီချိန်မှာအမရဗုဒ္ဓရဲ့ဂန္ဓာယုံရဲ့နော်အထီးကရာကျောင်းတော်ကြီးဂန္ဓာယုံဆရာတော်အရှင်ဇဏကဘိဝန္တဥဆောင်ပြီးကျွန်တော်တို့ဘာသာပေါင်းစုံကနေဒါပူပေါင်းပြီးဆောင်ရွက်ခဲ့ပါတယ်ပြောင်းပြင်ဆင်ခဲ့ပါတယ်
အဲ့တော့ကျွန်တော်တို့ဒီဟာဒီဒါမြမယဉ်ကျေးမှုအမွေနဲ့မြမရဲ့ကျွန်တော်တို့အမွေနဲ့မြန်မာနိုင်ငံရဲ့ကျွန်တော်တို့တမိုးရှိတဲ့ရှင်အောင်အမွေနဲ့ဖြစ်တဲ့အတွက်ဒါတွေအားလုံးကိုဘာသာပေါင်းစုံကနေပူးပေါင်းပြီးဆောင်ရွက်ပြီးထင်းထင်းခဲ့ပါတယ်။ဒါကကျွန်တော်တို့ရဲ့မြန်မာနိုင်ငံသားအားလုံးရဲ့တာဝန်ဖြစ်ပါတယ်။မြန်မာနိုင်ငံเนาะဘုရားဘာသာဖြစ်သည်မွတ်စလင်ပြည်သူဒီမြန်မာနိုင်ငံသားဆိုလို့ရှိရင်မြမယဉ်ကျေးမှုကိုကျွန်တော်တို့ထင်းထင်းဆောင်ရွက်ရမယ်။အဲ့တော့ဒီလိုမြမသမိုင်းကိုဆောင်ရွက်ရမယ်။အဲ့လိုမသိသိမလျှောက်လျှောက်ပဲနဲ့သမိုင်းကိုဖျောက်ဖျက်ခဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ဟာသမိုင်းတရားခံဖြစ်ပါလိမ့်မယ်။လူမျိုးလို့ကျွန်တော်တို့မျိုးမပြောက်ပါဘူး။တမိုင်းပြောက်မှာဇာတိပြောက်မှာကျွန်တော်တို့လူမျိုးပြောက်သွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီတမိုင်းကိုဖျောက်ဖျက်သောသူများမဖြစ်ဘဲနဲ့တမိုင်းမျိုးကိုပြုစုသောသူယဉ်ကျေးမှုကိုထိန်းသွင်းသောသူများကျွန်တော်တို့အဖြစ်နဲ့ကျွန်တော်တို့အားလုံးအများအားယက်တည်သွားဖို့ကျွန်တော်နိုင်ငံသားအားလုံးမှာတာဝန်ရှိပါတယ်။နော်ကျွန်တော်တကယ်တမိုင်းကိုဖျောက်ဖျက်ခဲ့လို့ရှိရင်တမိုင်းဖျောက်ခဲ့တဲ့လူဟာတမိုင်းတရားခံဖြစ်မယ်ဆိုတဲ့အကြောင်းကျွန်တော်အားလုံးဒါတမိုင်းချေးတက်တယ်မှာလည်းတွေ့ခဲ့ပြီးဖြစ်ပါတယ်။အဲ့ဒါကြောင့်မလို့ဒီဟာကြီးကကျွန်တော်တို့ရဲ့ယဉ်ကျေးမှုအမွေနစ်ကိုအားလုံးပူးပေါင်းမှုတမထင်းထင်းဆောက်ရှောက်ခဲ့တဲ့အစဉ်လား။ဒါကြောင့်မလို့ဒီနေ့တဲ့တိုင်အောင်ကမ္ဘာအမွေထဲမှာထင်ရှားကြော်ကြနေခြင်းဖြစ်ပါတယ်ခင်ဗျာ။ဥပိန္ဒရာကြီးလေတွာလာသူတို့တွေ့ခိုင်ပါစေ။တောင်းတမန်အင်းကြီးလေအနာလာယူသူတို့နဲ့မြိုင်ပါစီမေစေပယနဲ့နွေလေအများတကားရှူဖို့အတွက်ကြိုင်ပါစီအဘိရှာဒရဂါရောလေတရားရှာသူတို့နဲ့ဖြိုင်ပါစီအချွန်တို့တွေလေအမားမပါသူတို့ပဲရိုင်ပါ See